cái đi ra lấy làm anh từng cái đó cho nó rồi cuối giờ rồi anh chơi dài ní còn nó đi sau bây giờ đó Adobe Indesign CSS phía bài đấy Adobe Indesign CSS thì mà cuối giờ rồi anh chơi dài ní rồi đi từng cái thì mà cho nó đủ lại lâu chiều còn nó anh số file anh mình new anh mình document control N hay anh ấy vào đấy design pages của này sẽ cho lại ba rồi cái đó đi này thằng nào về thằng lại ba mấy thì nó ok này lại ba cái đi này mà anh giống cho nó yêu mà type 2 của yêu bài đấy type 2 này như đó anh sống select mà lại đó nó select mà đó đi này là mà cô apply yêu lại nó đi con này apply yêu lại ba bây giờ control mình nhà trên này như đó sai của apply yêu lại ba đấy apply yêu đó cho nó rồi cái video type 2 của đó ba đấy type của đó ba đấy type cái này đó tabs keyboard bảo xem control shift D này là giao vào đấy cái đó cho nên đi nhà lên mà cho nó tablet khu giao rồi của nó tablet khu giao rồi rồi đi nhà lên mà cho anh số xài giấy thao mà xài giấy mà đó phong à đó sco của đông mà sco nữa bây giờ đi nhà lên mà cô ấy giờ rồi trên giấy này thì đó cô ấy bây giờ rồi anh chị em nó bây giờ đó tôi send out đi bây giờ formatting của tôi vào mấy send out này vào mấy send out này bây giờ tôi đó tìm video character tôi video font size lấy được chỉ về vào mấy font size lấy được chỉ vào mấy sco này thao vào mấy bây giờ đó line đồอยู่ပါเline đồอยู่ပြီးတော့ shift key လေးကိုနှိပ်လိုက်ပါ shift key ကိုနှိပ်ပြီးတော့ select ဟိုဟာ line လေးတစ်ခုဆွဲလိုက်တာပေါ့နော် line လေးတစ်ခုဆွဲပြီးရင်တော့ကျွန်တော်တို့ပြန်ပြီးတော့စာရိုက်ပါမယ်စာရိုက်ဖို့အတွက်ဒီနေရာလေးမှာဒီကောင်လေးကို select မှတ်ပါတယ် select မှတ်ပြီးတော့ဒီနေရာမှာသတ်မှတ်ပါပေါ့နော်ရိုက်ထည့်ရင်လေးရပါတယ်0.5 နော် 0.5 mm တော့ဘာမှမထားဘူးဒါဆိုရင်ကျွန်တော်ဒီနေရာလေးမှာလက်မကိုပြောင်းပေးလိုက်ပါနော်အဲ့လိုဆိုရင်ဒီနေရာမှာ 0.5 လက်မပေါ့နော်လက်မဝက်ပေါ့နော်လက်မဝက်မှာဘာမှမထားပါဘူးအဲ့နေရာလေးမှာကျွန်တော်တို့ကဒီနေရာမှာ0.5မှာ tab တစ်ခုသတ်မှတ်ပါမယ်သတ်မှတ်တဲ့အခါမှာနော် 0.5 အဲ့မှာ tab လေးတစ်ခုကိုသတ်မှတ်လိုက်မယ် 0.5 0.5 ကိုအစားအနေနဲ့ယူထားတာပေါ့နော်ပြီးရင်တော့ကျွန်တော်တို့ 0.5 မှာ leader ကိုမထားဘူးနောက်ထပ်တစ်ခုကိုသတ်မှတ်ပါမယ်နောက်ထပ်တစ်ခုကြတော့ဒီနေရာမှာဒီနေရာလေးမှာ2 point ရပါတယ်ဒီလောက်ဆိုနေရတော့ပေါ့နော်2.75နော်2.75 tab key ခုံပါမယ် 2.75 နောက်ထပ်တစ်ခု tab key လေးသတ်မှတ်ပါမယ်ဒီနေရာလေးမှာတစ်ခေါက်သတ်မှတ်ပါမယ်ဒီကောင်ကြတော့ကျွန်တော်တို့ center justify tab ကိုသတ်မှတ်ပါမယ်ဒီကောင်လေးကိုကြတော့ကျွန်တော်တို့ right justify tab ကိုသတ်မှတ်ပါမယ်ဒီသုံးခုရပြီဆိုရင်တော့ကျွန်တော်တို့စာရိုက်ဖို့အတွက်ဒီနေရာလေးကိုလာလို့ရပါပြီalign left ကိုရွေးပါတယ်
I mean, that here, I mean, Dajaro, Zoji, Pone, Vegetal, you want me? So you Pone, one. So if I keep up control, yeah, she be an eleven. I mean, two or slap baby, and in the Alima, Correta, Lavara, Corretama, so you went or Yativa, no, you like, I mean, two or pound, Celeb, Sinhebet, Havana, Sinhe, and I call ever. I mean, one, two or I'll go in touch Havana, touch Happy and Deputy Nevada. Deputy Nevada, the Nita Lavoveda, Peda one, but those are Ordima, the Canada. The Kilodical Mulujan and Legend or Tochala Loya. Tochala de Commadi or Yodolimentuna, who Jenny Nia. Dima Asaya, Dima, Dima, a lay. Navira Dima, a Sonia, the Tonku, Tap Tonku in a Dorava, and Love Just Divine Tap, Navira send out Just Divine Tap. Send out Just Divine Tap, my Jaro, Englelo, Yamiro. Second, say you that Tap go Kong. Tap Kong there come, Pin Lava Man, the Gola. You 2.75 so any ama dollar to chala. Go the dash shamans and dash bono. Tap Kikomara. Dajaro, the Gonetti con Jari or Tap Kong like that. So already Jari Mamatation with the kilo. The Pema where teaching is, the Conleo, so without Belanta Villavano. Belanta Villama. Belanta Villava. Diniama, the Gonetti con Jari Marginal, and without partition is, Dash Lake Dash the Sound Table Lavano. Get us an engine already. The Con Jarima. The Chelsea Cons or any Alimafana. The Nialima, Dashley Yolame. Dash the Nalima dollar dot def and that copy and all. I mean, we and all. Sorry, that's what you want a year, no? If I let what you want, get that's when the only all. That's cool, no? I mean, we don't with the key, with the key, no? Tap key never man. Tap Kona, with the key, Jama. Jama. Yeah. Tap key Komara, and that cover, and that copy and now have to go apart me. Tap key Komara. Tap key Komara, and that cover, no, upon me, nine, that's the Capia, and that's the Capia, my Bana, Tap key Komara. Dash to da bios Tap key Komara, and that cover, and that's the Capia, a jet. Tap key Komara. Second is a Chavara, Tap key Komara, and that cover, in town, she, Tap key Komara, and that cover, in township machine, the new Tap key Komara. Second is a Tap key Komara. Lumio, we are. Go, Bata. Tap key Komara. Second is a Tap key Komara, and that cover, and that cover, Pina, Tap key Komara. Second is a Tap key in that cover, and now we are Cha Pina. Tap key Komara, second is a Tap key Komara, Chapping Tap key Komara, and that cover, Tap key Komara, second is a Tap key Komara, and that cover,
tab key ခုပါလဲ circle 20 tab key ခုပါလဲ enter ခေါက်ပါလဲပြီးရင်တော့ကျွန်တော်လုပ်ငန်းအတွေ့အကြုံလုပ်ငန်းအတွေ့အကြုံလုပ်ငန်းအတွေ့အကြုံ tab key ခုပါလဲ circle 20 tab enter ဒါပြီးတော့လုပ်ငန်းအတွေ့အကြုံမှာလဲဒီတိုင်းပါပဲ tab key ခု circle 20 tab key ခု tab key ခု circle 20 tab key ခု enter ခေါက်လုပ်ငန်းအတွေ့အကြုံပြီးရင်တော့ဆက်တွေ့ရင်လိပ်စာနော်ဆက်တွေ့ရင်လိပ်စာတော့ဆက်တွေ့ရင်လိပ်စာtab key ခုပါလား circle 20 tab key ခုပါလားဒါခေါက်ပါလားဆက်တွေ့ရင်လိပ်စာနောက်ထပ်tab key ခုပါလား circle 20 tab key ခု enter ခေါက်လိုက်ပြီးရင်တော့ဆက်တွေ့ရင်ဖုန်းနံပါတ်ပေါ့နော်ဆက်တွေ့ရင်ဖုန်းနံပါတ်tab key ခုပါလား tab key ခုပါလား enter ခေါက်ပါတယ်ပြီးတော့အဲ့နေရာမှာကျွန်တော်တို့ line 2ကိုယူပါတယ် line 2ယူပြီးတော့ shift key ကိုနှိပ်လိုက်ပါအပေါ်တက်ရှင်တယ်ဆိုရင်တက်လို့ရပါတယ်ပြီးရင်တော့ကျွန်တော်တို့စာရိုက်ပါမယ်စာရိုက်ဖို့အတွက်ဒီနေရာလေးမှာလက်မှတ်ပါနော်လက်မှတ်ဟုတ်ရင်လက်မှတ်ကိုကျွန်တော် site နည်းနည်းသေးပါမယ်ဒီကောင်အောက်နေနေထည့်ချမယ် keyboard ပေါ်က down arrow လေးနဲ့ချလိုက်ပါနော်ပြီးတော့ကျွန်တော်တို့ကျန်တဲ့ဒီကောင်လေးတွေကိုဒီကောင်အကုန်လုံးကို select ပေးပါမယ်ဒီကောင်ကိုအကုန်လုံး select ပေးလိုက် select ပေးပြီးရင်တော့ဒီနေရာမှာ select ကိုနေပြီးတော့ကျွန်တော်တို့တွေနည်းနည်းအခြေယူမယ်နော်အခြေယူမယ်20နဲ့5 25 27လောက်ထားလိုက်ပါလား27လောက်ထားလိုက်ပြီးတော့ကျွန်တော်တို့ဒီကောင်လေးကိုအောက်ကိုဆွဲချတဲ့အခါမှာပညာမရွေးရအောင်ဆိုပြီးတော့ shift key လေးကိုနှိပ်ပြီးတော့ဆွဲချလိုက်ပါနော်ဒီကောင်လေးကိုဒီနေထားလောက်ကိုထားပါမယ်ပြီးတော့ဒီကောင်လေးကို selection tool နဲ့ shift key လေးကိုနှိပ်ပြီးတော့ switch ချလိုက်ပါပြီးတော့ကျွန်တော်ဟာတွေကိုရောကျွန်တော်တို့အောက်ကိုထည့်ချပေးပါမယ်။ဘာကြောင့်ဆိုတော့ဒီနောက်မှာဓာတ်ပုံကပ်ဖို့အတွက်နေရာတစ်ခုချိန်ထားဖို့အတွက်ပေါ့နော်။ဒီကောင်လေးကိုဒီဘက်ကနေပြီးတော့ယူပေးလိုက်ဟုတ်နော်ဆိုလိုက်ရင်တက်တာဆိုရင်ဒီညမှာကျွန်တော်တို့က rectangular 2ကို rectangle 2ကိုယူပါတယ် rectangle 2ကိုယူပြီးတော့ဓာတ်ပုံကပ်ဖို့အတွက်ပေါ့နော်ဒီလိုဓာတ်ပုံကပ်ဒါဆိုရင်ဒီကောင်လေးကိုပိတ်လိုက်လို့ရပါပြီ control minus နဲ့နေပြီးတော့ control 0နဲ့လည်းရပါတယ်ဒါဆိုရင်ကိုရေးရာဆိုရင်အချင်းရိုင်းကြီးကပြီးတော့ပါပြီအလုံးအစင်ပြည့်လင်းမြင်လို့ထင်ပါတယ်ပြီးရင်တော့ဒီကောင်လေးရော file ကနေပြီးတော့ save as နဲ့လိုက်ပါနော် save as နဲ့ပြီးတော့ကိုရေးရာဆိုရင်အချင်း save file နော် save file မြန်မာ my မြန်မာလို့ပဲမြန်မာ save file မြန်မာလို့ပေါ့နော် save လုပ်ပါကြည့်ဒီကောင်လေးကို print ထုတ်မယ်ဆိုရင်တော့ print ထုတ်ဖို့အတွက် file ကနေပြီးတော့ print ဆိုတာရှိပါတယ် keyboard ပေါ်ဆိုရင်တော့ control P software တိုင်းကို print ထုတ်တဲ့အခါမှာ control P နဲ့ပဲတော့ပါတယ်
ဘယ်စော်ဝဲမစော်ပေါ့နော်အဲ့မှာကိုရဲ့ printer ကိုထည့်ရွေးလိုက်ပေါ့နော်ကိုကဘာ printer နဲ့ထုတ်မလဲအဲ1800နဲ့ထုတ်ပါမယ်ပြန်တော့ဒီနေရာမှာ print copy ဘယ်နည်းရွေးယူမလဲ4ရွေးဆိုရင်4ရွေးပေါ့နော်ကိုလိုသလောက်ယူပါမယ် color လုံးမလား reverse order လုံးမလားကျွန်တော်ဒီနေရာအဲ့ဒါတော့ print ထုတ်တဲ့တင်ခင်းစာဟောအသေးစိတ်တော်တဲ့အခါမှာကျတော့ color နဲ့ထုတ်မလား reverse နဲ့ထုတ်မလားနော်ကျွန်တော် color နဲ့မသုံးဘူးဒီကောင်လည်းမသုံးဘူးဒီကောင်မှာ copy မှာဝဲမဲ့သွားမယ်တရွက်ပေါ့နော် all pages ပဲ sequence မှာ all pages even pages ရှိတယ် all pages ရှိတယ်စာရွက်အကုန်လုံးကိုထုံးမယ်ဆိုတော့ all pages ပေါ့နော် even pages ဆိုတာကျွန်တော်တို့က even pages only ဆိုတာနောက်တစ်မျိုးပေါ့နော်ကြက်တာကတော့ print ထုတ်တဲ့အခါမှာသူကနေသူအဆင်ပြေတော့ပါလိမ့်မယ်နော်ကြက်တာဆိုရင်ဒီကောင်လေးကိုတရွက်ပဲထုတ်တယ်ရှိနေတယ် all pages ထားရင်လည်းပြဿနာမရှိဘူးပေါ့နော်စာရွက်တွေအများကြီးရှိနေတဲ့အခါကျတော့ all pages ထားလို့မရဘူးအကုန်လုံးကို print ထုတ်သွားလိမ့်မယ်နော်ကြက်တာဆိုရင်ဒီနေရာမှာစာရွက်တရွက်ပဲရှိတဲ့အတွက် all pages နဲ့ထားပါမယ်ပြန်တော့ range မှာဝင်ပဲထားပါမယ် range F4B နော်ကြက်တာဆိုရင် one နဲ့ထားပါမယ်အော်နော် when ရပြီဒါဆိုနော်ဒီကောင်ဒီတိုင်းထားလိုက်ရပြီးတော့ print ထုတ်လိုက်ရပြီပေါ့နော်ကျွန်တော်ကတော့ print မထုတ်တော့ဘူးနော်cancel print ထုတ်လိုက်လို့ရှိရင်သူကသူထွက်လာလိမ့်မယ်နော်ကြက်ဒီဘက်မှာ setter မှာ paper size ကဘာ size နဲ့ထုတ်မလဲနော် paper size ရွေးမယ် setter မှာ paper size ကတော့ကျွန်တော်တို့ A4 နဲ့ပဲအသုံးပြုတာများတာပေါ့နော်မြန်မာနိုင်ငံမှာကတော့ A4 ကဲအလျားလိုက်ထုတ်မလားတောင်လိုက်ထုတ်မလားနော်အလျားလိုက်ထုတ်မလားတောင်လိုက်ထုတ်မလားတောင်လိုက်ထုတ်မယ်အလျားလိုက်ထုတ်မယ်ဒါဒီမြန်မာနဲ့ preview ပြထားတာပေါ့နော်နမူနာကျွန်တော်တို့ကတောင်လိုက်ပေါ့နော်ဒါကတောင်လိုက်မို့လို့ပေါ့နော်တောင်လိုက်မို့လို့တောင်လိုက်နဲ့ထားမယ်ကဲဒါကကြတော့ပြောင်းပြန်ရေးထုတ်မလားအောက်ကိုအရင်အောက်ကနေပြီးတော့ပြန်ထုတ်မလားကဲဒီဘက်ကိုပြန်ထုတ်မလားကဲမြို့ပေါ့နော်ဘယ်ဖက်စောင်းမယ်ညာဖက်စောင်းမယ်အရင်ကိုတီးကြပါတယ်ဒီ software တွေပေါ့နော်ကဲဒါကတော့သူရဲ့ဟိုဟာလက်မပေါ့နော်လက်မရဲ့လက်မကဒီတိုင်းပြပေးတယ်သူကနော်ရှစ်တော်သမားဒီချောင်းခုံပိုင်းတာပေါ့နော် mass and bleeds from us blemas or printers mark ဒါတော့တေးတော့အရင်မကြည့်ပါဘူးနော် color bounce ပိုင်းတာဒီကောင်ကထားလိုက် upload composite RGB နော် composite gray အဖြူမဲထုံးမလား RGB ထုံးမလားနော်ပြန်တော့ text and black တက်ကိုအမေအောင်နဲ့ထုံးမလား graphics optimize sampling color management တော့ပါမယ် advanced summary ကဲဒါကတော့သူရဲ့ printer နဲ့ပတ်သက်ပြီးတော့ပေါ့နော်ကဲဒါဆိုရင်ကျွန်တော်ရဲ့ setup မှာ F4 ရွေးတယ်တောင်လိုက်ဆိုတောင်လိုက်အလျားလိုက်ဆိုအလျားလိုက်ရွေးတယ်ပြန်တော့ constraint portion page position ပိုင်းတာပေါ့နော်ပြန်တွေမှာပြန်ထား print ထုတ်လိုက်လို့ရှိရင် print ထွက်လာလိမ့်မယ်ကျွန်တော်ကတော့မထုတ်တော့ဘူးเนาะ cancel ဒါဆိုရင်ကိုရေးရဆိုရင်အချင်းရိုက်နေရတကယ်ရှင်တို့အနေနဲ့ကောင်းသားရဲ့အနေနဲ့เนาะရိုက်တက်လိမ့်မယ်လို့ထင်ပါတယ်အားလုံးအဆင်ပြေရပါစေเนาะ